အားလုံးမင်္ဂလာပါ Creative Code Online Course ရဲ့အပတ်စဉ်သင်ပေးနေကြ Trick Video အတလေးကနေပြန်ပြီးကြိုဆိုလိုက်ပါတယ်ဆိုတော့မဲဆွေကကျွန်တော်ရဲ့ Channel ကိုပထမအဆုံးဝင်လာကြည့်ရလို့ဆိုလို့ရှိရင်ကျွန်တော်ရဲ့ Channel လေးကအပတ်စဉ်အခုလိုမျိုး Trick Video လေးကိုတင်ဆက်ပေးနေတဲ့ Channel တစ်ခုဖြစ်ပါတယ်ဆိုတော့မဲဆွေအနေနဲ့ Web Development ဒါမှမဟုတ် Programming ကိုစိတ်ဝင်စားရဆိုလို့ရှိရင်ကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ထားဖို့မမေ့ကြပါနဲ့ Okay ဆိုတော့ဒီ Video မှာကျွန်တော်တို့ဘာပြောကြမလဲဆိုတော့ကျွန်တော်ရဲ့ Code တွေရေးတဲ့နေရာမှာမဲဆွေအသုံးဝင်မဲ့ VS Code နဲ့ဆန်တဲ့ကျွန်တော် Extension တွေအကြောင်းပြောပြပေးပါမယ်အဓိကတော့ကျွန်တော်တို့ auto format လုပ်တဲ့အကြောင်းလေးကိုပြောပြပေးပါမှာဖြစ်ပါတယ်။ဆိုတော့ mouse နေ့စဉ်ကုတ်ရေးသားနေရမှာအရန်အသုံးဝင်စေပါလိမ့်မယ်။ဒါကျွန်တော်အားမခံနိုင်ပါတယ်။ဆိုတော့ကျွန်တော်စကြည့်အောင်။အဲ့တော့ကျွန်တော်တို့အရေးအရှိဆုံးဖြစ်တဲ့ကျွန်တော်ရဲ့ HTML file လေးစကြည့်အောင်။ဆိုတော့ကျွန်တော် HTML code တချို့ mouse တွေ့တဲ့အချိန်ကျွန်တော် format မကျအောင်ရေးထားပါတယ်။ဆိုတော့ mouse ရဒါကို format ကျနေတယ်ဆိုရင်ကျွန်တော်တို့ပါကျွန်တော်တို့ပုံမှန် manual လိုက်ပြီးတော့ပြင်နေရလိမ့်မယ်။ပြောချင်တာကဗျာကျွန်တော်ဒီကောင်းလေးကို format ကျအောင်အပေါ်တင်လိုက်တာတို့ပါတို့။အဲ့ဒါမျိုးတွေကိုကိုယ့်ဘာကိုလိုက်လုပ်ပါလိမ့်မယ်။ဆိုတော့အဲ့ဒါမျိုးကိုယ့်ဘာကိုမလုပ်ချင်လို့ရှင်ကျွန်တော်တို့မှာ extension တွေရှိပါတယ်ဒီ file ကိုကျွန်တော်က save လုပ်လိုက်တာနဲ့ဒီကောင် auto format ချပြီးပါမယ် extension တွေရှိပါတယ်အဲ့တော့ window သမားရယ်ဆိုလို့ရှင် control shift s ကိုနှိပ်လိုက်ပါ mac os သမားရယ်ဆိုလို့ရှင်တော့ command shift s ကိုနှိပ်လိုက်ပါပြီးလို့ရှင် mac ရှာမှာ prettier လို့ခေါ်တဲ့ extension လေးကိုရှာလိုက်ပါ mac ရအပေါ်ဆုံးမှာတွေ့ရလိမ့်မယ်ဒါလေးကိုနှိပ်လိုက်ပြီးလို့ရှင် mac ရ install မလုပ်ရသေးဘူးဆိုလို့ရှင် install ဆိုပြီးပြပေးပါလိမ့်မယ်ဆိုတော့အဲ့ဒါကိုနှိပ်လိုက်ပါကျွန်တော်ကတော့ install လုပ်ပြီးသားပါဒီတော့ကျွန်တော် enable ကိုနှိပ်လိုက်ပါမယ်ဆိုတော့ဒါလေးကိုဖွင့်လိုက်ပြီးဖွင့်ပြီးပါဆိုရင်ကျွန်တော်ပြန်ပြီးတော့ percent ကြည့်အောင် save လုပ်လိုက်ရမလားဆိုတော့မရသေးပါဘူးဒါပါကြောင့်လို့ဆိုတော့ mouse ကထပ်ပြီးတော့ setting လေးတွေကိုညှိဖို့ကြံနေသေးလို့ပါအဲကျွန်တော် setting ကိုကျွန်တော် G1 ကနေမသွားပြတော့ဘူး VS Code မှာကျွန်တော် setting နဲ့ပတ်သက်ပြီးတော့အဓိကလုပ်ချင်လို့ရှင် JSON file တစ်ခုရှိပါတယ်ဆိုတော့အဲ့ဒီ JSON file မှာကျွန်တော်ရဲ့ဒီ setup လုပ်တဲ့ code လေးတချို့ကိုကိုယ့်ဘာကိုရေးသားပေးလိုက်ဒါဆိုရင် तू ကကျွန်တော်ရဲ့ setting ကိုညှိပေးပါလိမ့်မယ်ဆိုတော့ကျွန်တော်ရေးရမယ့်ဟာလေးကိုတခြားတော့ပြရမယ်ဆိုတော့ mouse ရဲ့ setup မှာ window သမားဆိုလို့ရှင် control shift p ကိုနှိပ်လိုက်ပါ mac ကဆိုလို့ရှင်တော့ command shift p ကိုနှိပ်လိုက်ပါပြီးလို့ရှင် json ဆိုပြီးတော့ရှာလိုက်ကျွန်တော်ဒီကောင်းလေးကိုတွေ့ရပါလိမ့်မယ်ဒါလေးကိုနှိပ်လိုက်ပါ okay ဆိုတော့ဒီထဲမှာ mouse ကလွတ်တဲ့တနေရာမှာသွားပြီးတော့ရေးလို့ရပါတယ်ဒီမှာကြည့်လိုက်ပါကျွန်တော် javascript file ရဲ့ setup တို့ပြီးရင် typescript file ရဲ့ setup တို့ပြီးရင် html file ရဲ့ setup တို့ဒါတွေအကုန်လုံးကျွန်တော်ရေးသားပေးလို့ရပါတယ်အဲ့တော့ကျွန်တော်တို့သုံးရတဲ့ extension က prettier extension ပါဆိုတော့ prettier extension ကိုကျွန်တော်အနေနဲ့ language လေးခုမှအသုံးပြုလို့ရပါတယ်အဓိကတော့ကျွန်တော် html ရယ် css ရယ် javascript ရယ်ပါဟုတ်ပြီနော်အဲ့ဒီပြင်မှာကျွန်တော် typescript မှာလည်းသုံးလို့ရပါသေးတယ်ဆိုတော့ mouse က javascript နဲ့ typescript ကိုတူတယ်လို့သတ်မှတ်ခြင်းလည်းရပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ prettier extension ကိုသုံးလိုက်မှာဆိုရင်ကျွန်တော်ဒီလေးခုကအဆင်ပြေသွားပါလိမ့်မယ်အဲ့တော့ကျွန်တော်ကတော့ဒီကောင်လေးကို comment ဖွင့်ပေးလိုက်မယ် mouse ကတော့ဒါကရေးပြီးသားဖြစ်မှာမဟုတ်ပါဘူးဆိုတော့ကိုယ့်ဘာကိုရေးပြီးထည့်ပေးလိုက်ပါအဲ့ဒါလေးကိုထည့်ပြီးသွားရဆိုရင်ကျွန်တော်တို့အုပ်ချက်မှာသဘောတရားဟာကျွန်တော်ရဲ့ JavaScript file နေ TypeScript file နေ HTML file နေ CSS file နေအကုန်လုံးက auto format ချပေးပါလိမ့်မယ်အဲ့တော့ပို့ပြီးတော့တေချာအောင်ကျွန်တော်ရဲ့ VS Code ကိုကျွန်တော် restart ချကြပါမယ် restart ဘယ်လိုချရမလဲဆိုတော့လွယ်ပါတယ်ကျွန်တော်တို့ data ကိုပိတ်လိုက်ပေါ့ပိတ်ပြီးသွားရင်ကျွန်တော်ရဲ့ VS Code ကိုပြန်ပြီးတော့ဖွင့်လိုက်ပါဒါဆိုရင် restart ချပြီးပါပြီဆိုတော့ကျွန်တော်တို့သွားပြီးစမ်းလို့ရပါပြီအဲ့တော့ကျွန်တော်ရဲ့ HTML file လေးကိုဖွင့်လိုက်မယ်ဆိုတော့ကျွန်တော်ရဲ့ HTML file ကအုပ်ချက်မှာဒီကောင်က format မကျပါဘူး။ဒါပေမဲ့ကျွန်တော်အုပ်ချက်မှာ save လုပ်လိုက်လို့ရှိရင်ဒီကောင် auto format ချပြီးသွားပါတယ်။ဆိုတော့ဘလောက်ထိမိုက်ပြီးအသုံးဝင်လဲဆိုတော့မိတ်ဆိုတွေ့ရပါလိမ့်မယ်။ Okay နော်။အဲဒါတွေမဲ့လဲဆိုတော့မဟုတ်ဘူး။ကျွန်တော်ရဲ့ CSS file လည်း okay သွားပြီ။ဆိုတော့မိတ်ဆိုကကျွန်တော်ရဲ့ CSS file ကိုသွားစမ်းနေလဲရပါတယ်။ဒီမှာကြည့်ပါအုပ်ချက်မှာဒီကောင်က format မကျဘူး။ဒါပေမဲ့ကျွန်တော်က control s နဲ့ save လုပ်လိုက်တာနဲ့ဒီကောင် auto format လုပ်ပြီးသွားပါပြီ။ Okay JavaScript file မှာလည်းသဘောတရားတူပါပဲ။ကျွန်တော်ဖွင့်ကြည့်လိုက်ပါ။အုပ်ချက်မှာဒီကောင်တွေက format မကျပါဘူး။ကျွန်တော် object ရေးတဲ့ syntax တွေပါဆိုလဲ format မကြောက်ဘူးဒါပေမဲ့ကျွန်တော် control s နဲ့ save လုပ်လိုက်လို့ရှင် auto format ဖြစ်သွားပါပြီအရန်မိုက်ပါတယ်ဆိုတော့ javascript နဲ့ typescript ကတော့သဘောတရားတူတဲ့အတွက်ကြောင့်ကျွန်တော် typescript ကိုမစမ်းရတော့ဘူးဒါပေမဲ့ typescript ကို mouse ရဆမ်းကြလို့ရှင်လဲရပါတယ် okay ဆိုတော့ mouse နောက်ပိုင်းရလို့ရှင်ကျွန်တော် code တွေရေးလို့ရှင်ဒီကောင်တွေကပိုစရာမလိုတော့ဘူးကျွန်တော်တို့ code တွေကို auto format လိုက်ချပေးပါလိမ့်မယ် mouse ရ save လုပ်လိုက်ဖို့ပဲလိုပါတယ် file ကိုတစ်ချက် save လုပ်လိုက်တာနဲ့ဒီကောင် auto format ချပေးပါလိမ့်မယ်အရန်မိုက်ပါတယ် okayဆိုတော့ okay mouse ရ Vue.js သမားတွေ Laravel သမားတွေဒါမှမဟုတ် PHP သမားတွေဖြစ်မှာဆိုလို့ရှင်ပို့ပြီးတော့အသုံးဝင်အောင်ကျွန်တော်ထပ်ပြီးပြပေးပါမယ်ဆိုတော့ PHP ကနေစကြည့်အောင်အဲ့တော့ PHP code ကိုကျွန်တော်တို့တွားကြည့်ကြမယ်ဆိုတော့ဒီကောင်ကြီးကအုပ်ချက်မှာ format မကျပါဘူးကျွန်တော် fashion ရေးရတဲ့ပုံစံအဆင်မပြေပါဘူးဒါပေမဲ့ကျွန်တော်တို့ဒီကောင်အဆင်ပြေအောင်ကျွန်တော်တို့မှာ extension တစ်ခုရှိပါတယ်ဆိုတော့ extension center ကိုတွားလိုက်ပါ control shift h တို့မဟုတ် command shift h ကိုနှိပ်ပြီးတော့တွားလိုက်ပါပြီးရင် PHP CS fixer ဆိုတဲ့ကောင်လေးကိုရှာလိုက်ပါအပေါ်ဆုံးမှာတွေ့ရလိမ့်မယ်ဒါလေးကိုဝင်လိုက် Wemo install လုပ်လိုက်ပါ Okay
ဒါပေမဲ့ဆိုတည်တဲ့အတိုင်းပဲအခုလိုမျိုး install လုပ်ပြီးသွားပြီဆိုရင်ဒီကောင်အလုပ်တန်းလုပ်ရမလားဆိုတော့မလုပ်သေးပါဘူးမယုံရင်သွားစမ်းကြည့်လို့ရပါတယ် save လုပ်ကြည့်ပါအဆင်မပြေသေးပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့သွားပြီးတော့ကျွန်တော်ရဲ့ configuration setup လေးကိုရေးသားပေးဖို့လိုအပ်ပါတယ်အဲ့တော့ရေးသားပေးဖို့အတွက်ကျွန်တော်ဘယ်လိုသွားရမလဲကျွန်တော်ရဲ့ JSON file ရှိတဲ့နေရာကိုသွားရမယ်ဆိုတော့ control shift p သို့မဟုတ် command shift p ကိုနှိပ်ပြီးတော့ကျွန်တော်ရဲ့ JSON file လေးကိုရှာလိုက်ပါဒီကောင်လေးပါအဲ့တော့ကျွန်တော်တို့အခုမှ PHP နဲ့ sign တဲ့ဟာလေးကိုဖွင့်ပေးရမယ်ဆိုတော့ဒီကောင်လေးကိုကျွန်တော်ဖွင့်ပေးလိုက်မယ်မိတ်ဆွေကတော့ဒါရေးသားပေးသားဖြစ်မှာမဟုတ်ပါဘူးကိုယ့်ဘာကိုရေးသားပေးလိုက်ပါဒါဆိုသဘောတရားအခုမှကျွန်တော် PHP နဲ့ sign တဲ့ auto format configuration ကပြီးသွားပါပြီဆိုတော့ save လုပ်လိုက်ပြီးရင်ကျွန်တော်ဒီကောင် reset ချရမယ်ကျွန်တော်ရဲ့ VS Code ကိုပိတ်လိုက်ပေးပြီးတော့ကျွန်တော်ရဲ့ VS Code နောက်တစ်ခါပြန်ပြီးဖွင့်လိုက်ပါဒါဆိုရင် restart ဖြစ်သွားပြီသဘောတရားအခုချိန်မှာကျွန်တော်ရဲ့ PHP file အတွက် auto format feature ရောက်ပါပြီမယုံရင်သွားစမ်းကြည့်အောင်ကျွန်တော် save လုပ်လိုက်ပါတခါတည်း auto format လုပ်ပြီးသွားပါတယ်အရင်မှလိုက်ပါတယ်ဒါဆိုရင်ကျွန်တော်နောက်ဆုံးကြံတာနှစ်ခုပဲရှိတော့တယ်နောက်တစ်ခုကဘာလဲဆိုတော့ Vue.js ပါ Vue.js ကိုကျွန်တော်တစ်ချက်လောက်ရအောင်လုပ်ပေးမယ်ဆိုတော့ Vue.js အတွက်ကျွန်တော်သွင်းရမယ့် extension ကတော့ filter လို့ခေါ်ပါတယ်အဲ့တော့ကျွန်တော်ရဲ့ extension center ကိုလာ filter ဆိုပြီးတော့ရှာလိုက်ပြီးလို့ရှင်အပေါ်ဆုံးအကောင်လေးကိုကျွန်တော် install လုပ်ပေးလိုက်ပါကျွန်တော်ကတော့ enable လုပ်ပေးလိုက်ပါမယ်ဒါဆိုရင်စပြီးတော့သုံးလို့ရပြီဆိုတော့ကျွန်တော်အရင်ဆုံး configuration ကိုလုပ်ရမယ်အဲ့တော့ကျွန်တော် control shift p ကိုနှိပ်ပြီးတော့ကျွန်တော်ရဲ့ json file ကိုရှာရှာပြီးတော့ကျွန်တော် vue.js နဲ့ sign တဲ့ဟာလေးကိုဖွင့်ပေးလိုက်ပါဆိုတော့ main view ကတော့ဒါကိုယ့်ဘာကိုရေးသားမှာပေါ့ okay နော်ပြီးရင် save လုပ်လိုက်ရေးပြီးတော့ဆိုရင်ကျွန်တော်ဒီကောင် restart ချပေးရမယ်ဆိုတော့ကျွန်တော်ရဲ့ vs code ကိုပိတ်လိုက်ပါပြီးရင်ပြန်ပြီးတော့ဖွင့်လိုက်ပါဒါဆိုရင်အခုမှ auto format feature တကယ်ရောက်ပါပြီအဲ့တော့ကျွန်တော်တို့သွားပြီးစမ်းကြည့်အောင်ဒီတော့ကျွန်တော် Vue.js file နဲ့ဝင်လိုက်ပါဝင်မှုကရင်ကျွန်တော်စပြီးစမ်းကြည့်အောင်အဲ့တော့ format ကိုကျွန်တော်မှားအောင်တခုရှောက်ပေးလိုက်မယ် okay ပြီးရင် save လုပ်လိုက်ပါ auto format feature အလုပ်လုပ်သွားပါပြီ okay ဒါဆို Vue.js လည်း okay သွားပြီဒီတော့နောက်ဆုံးတစ်ခုနေနဲ့ကျွန်တော် main ဆိုထပ်ပြပြီးသွားမှာကျွန်တော်ရဲ့ Laravel blade file ကို auto format ချတဲ့ဟာကိုပြပြီးသွားမယ်အဲ့တော့ဒီမှာကြည့်ပါဒီကောင်ကျွန်တော် format တွေမှားနေတယ်ဒီမှာကြည့်ပါကျွန်တော် format တွေလွဲနေပါတယ်အဲ့တော့ဒီကောင်ကိုကျွန်တော် auto format feature ရအောင်လုပ်မယ်ဆိုတော့စပြီးလုပ်ကြအောင်အဲ့တော့ Laravel blade file အတွက်ကျွန်တော်သွင်းရမယ့် extension ကတော့ Laravel blade snippet လို့ခေါ်ပါတယ်ဒီကောင်လေးပါမယ်ဆိုတော့ဒီကောင်လေးကိုမယ်ဆိုတော့ install လုပ်လိုက်ပါကျွန်တော်ကတော့ enable လုပ်ပေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်ရဲ့ VS Code ထဲမှာ Laravel blade snippet ကိုသွင်းပြီးပါပြီအဲ့ကျွန်တော် configure လုပ်ဖို့အတွက်ကျွန်တော်ရဲ့ JSON file ကိုဖွင့်လိုက်ဖွင့်ပြီးတော့ကျွန်တော်ဒီမှာဒီ code လေးကိုကျွန်တော်ဖွင့်ပေးလိုက်မယ်မယ်ဆိုတော့အဲ့ဒီ code လေးကိုကျွန်တော်ရဲ့ blade file အတွက်ရေးသားပေးလိုက်ပါပြီးလို့ရှိရင်ဘာလုပ်ကောင်းလဲကျွန်တော်ရဲ့ VS Code restart ချပေးရမယ်ဒါဆိုအခုမှကျွန်တော် restart ချလို့လည်းပြီးသွားပြီ။ပြီးသွားပြီဆိုတော့ကျွန်တော်စဆန်းလို့ရပါပြီ။အဲ့တော့ကျွန်တော်ရဲ့ blade file ကိုဖွင့်လိုက်မယ်။ဖွင့်ပြီးတော့ save လုပ်လိုက်ပါ။ auto format feature ရောက်ပါပြီ။မိတ်ဆိုတော့တွေ့ရတိုင်းပါပဲ။ Okay ဒါဆိုလို့ရှိရင်မိတ်ဆိုတော့အခုမှကျွန်တော်တို့ HTML တွေ CSS တွေ JavaScript တွေ Vue.js တွေ blade file တွေ PHP file တွေအကုန်လုံးက auto format feature ရောက်ပါပြီ။ဆိုတော့မိတ်ဆိုတော့ကုတ်ရေးသားပြီးတော့ save လုပ်လိုက်တာနဲ့မိတ်ဆိုရဲ့ file က format ချပြီးသားဖြစ်နေပါလိမ့်မယ်။ဒါတော့ကျွန်တော်မိတ်ဆိုတော့ဒီ video လေးကအရင်အကျိုးရှိမှလို့ယူဆပါရစေ။ဆိုတော့လုတ်ပြအောင်လုတ်ထားကြပါကျွန်တော်ကုတ်ရေးသားတဲ့လူတွေအားလုံးအတွက်အရန်အသုံးဝင်တာမဟုတ်လို့ပါ Okay ဆိုတော့ဗီဒီယိုလေးကအကျိုးရှိရဆိုလို့ရှင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြပါဖို့လုံးဝမမေ့ကြပါနဲ့ဒီတော့နောက်ဗီဒီယိုအသစ်လေးမှာကျွန်တော်ပြန်ပြီးတော့တွေ့ကြပါပါ